အခုဒီရုပ်ရှင်တရုပ်ဆောင် Jim Carrey ဆိုလို့ရှိရင်ဒီဗီဒီယိုကိုကြည့်နေတဲ့လူငယ်တွေမိတ်ဆွေသိပါလိမ့်မယ်။သူဆိုလို့ရှိရင် The Mask ဆိုတဲ့ဇာတ်ကားမှာအရန်နာမည်ကြီးပါတယ်။သူကဟာတာတရုပ်ဆောင်တစ်ယောက်ပါ။အဲ့တော့သူဒီကနေဒါမှာမွေးဖွားတယ်။ဒါပေမဲ့အခုဆိုလို့ရှိရင်သူဒီ Canadian American Hollywood ရုပ်ရှင်မင်းသားတစ်ယောက်ပါ။အဲ့တော့2009ခုနှစ်တရက်မှာသူ Oprah Winfrey နဲ့သူဒီကျွန်တော်တို့ interview လုပ်ပါတယ်။လုပ်တဲ့အခါမှာသူထူးဆန်းတဲ့အကြောင်းအရာတွေကိုသူပြောပြပါတယ်။အဲ့ဒါကဘာလဲဆိုတော့သူငငယ်ကလေးကသူကဒီဟာတာလုပ်ငန်းဟာတာတုပ်ဆောင်ကိုသူကအယံဝါဒနာပါတယ်သူ့အဖေကလည်းဟာတာတုပ်ဆောင်ဖြစ်လာဖို့အကူအညီပေးတယ်နော်ဖြစ်စေခြင်းတယ်အဲ့တော့သူဟာအကြီးကျယ်စူးစမ်းရုန်းကန်ရတယ်အဲ့လိုစူးစမ်းရုန်းကန်နေတဲ့အချိန်မှာ1985ခုနှစ်မှာသူဘာလုပ်တယ်လဲဆိုတော့တဲ့သူကသူ့ကိုယ်သူဒေါ်လာ10 သန်းပြန်ပြီးတော့ပေးထားတယ်တဲ့သူဘလို့ပေးထားတယ်လဲဆိုတော့သူ check လက်မှတ်တစ်စောင်လုပ်လိုက်တယ် check လက်မှတ်တစ်စောင်လုပ်ထားပြီးတော့မှအဲ့ဒီအပေါ်မှာเนาะ Jim Carrey အတွက်ရုပ်ရှင်တရုပ်ဆောင်ကြီးဒေါ်လာ10 သန်းဆိုပြီးတော့ရေးထားတယ်ပြီးတော့အဲ့ဒီပေါ်မှာ date လေးသတ်မှတ်ထားတယ်10 နှစ်ပြည့်တဲ့နေ့မှာဒီပတ်စံကိုထုတ်ယူပါဆိုပြီးတော့မှသူ့ကိုယ်သူပြန်ပြီးတော့မှ check လက်မှတ်တစ်စောင်ရေးပေးထားပါတယ်အဲ့တော့ထူးထူးဆန်းဆန်းပဲ1995ခုနှစ်မှာသူဟာရုပ်ရှင်ဇာတ်ကားတစ်ကားမှာတရုပ်ဆောင်ဖို့အတွက်ဒေါ်လာ10 သန်းရလိုက်ပါတယ်ကွက်တီပဲเนาะ1985ကနေပြီးတော့မှ1995မှာသူရလိုက်တယ်သူရိုက်တဲ့ဇာတ်ကားက Dumb and Dumber ဆိုတဲ့ဇာတ်ကားပါအဲ့တော့သူကဘာပြောတယ်ဆိုတော့ကျွန်တော်ကိုဒေါ်လာ10 သန်း check လက်မှတ်ဆောင်ပေးလိုက်တယ်10 နှစ်အတွင်းမှာရရမယ်ဆိုပြီးတော့ပေးလိုက်တယ်10 နှစ်လည်းပြည့်ရောတကယ်ရတယ်ပြီးတော့သူဘာပြောလဲဆိုတော့10 နှစ်အတွင်းမှာကျွန်တော်ကိုယ်တိုင်ကျွန်တော်ပေးထားတဲ့ check လက်မှတ်ကိုကျွန်တော်ရဲ့အိတ်ထောင်ထဲမှာအမြဲတမ်းထည့်ထားတယ်တဲ့ဘယ်သွားအဲ့ဒီ check လက်မှတ်ပါတယ်ပြီးတော့အဲ့ဒီ check လက်မှတ်ကိုအမြဲတမ်းလဲထုတ်ကြည့်တယ်ပြီးရင်မနေ့လင်းလာပြီဆိုလို့ရှိရင်ငါဒီ10 သန်းရပြီဆိုပြီးတော့မှကိုပုံဖော်တယ်အဲ့တော့မနေ့ရောပုံဖော်တယ်ညလည်းပုံဖော်တယ်အဲ့လိုပုံဖော်လိုက်တဲ့အခါမှာသူဒေါ်လာ10 သန်းတကယ်ရခဲ့လို့ပြောပါတယ်အဲ့တော့ဒီထက်ကနေပြီးတော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေကိုလည်းကျွန်တော်ဗာပြောချင်တာလဲဆိုတော့ကိုအချိန်တစ်ခုသတ်မှတ်လိုက်ပါအချိန်တစ်ခုသတ်မှတ်ပြီးတော့မှအဲ့ဒီအချိန်ပြည့်ပြီဆိုလို့ရှိရင်ကိုလိုချင်တဲ့ငွေအမောင့်ကိုရေးလိုက်ပါရေးပြီးတော့မှ check လက်မှတ်တစ်စောင်လုပ်ပါ check လက်မှတ်တစ်စောင်လုပ်ပြီးတော့မှအဲ့ဒီအပေါ်မှာကိုပြန်ပြီးတော့ပတ်စံပေးထားပါထားပါတော့ကျွန်တော်တို့2040နှစ်မှာဘာလုပ်တဲ့အတွက်เนาะဘာလုပ်ကြီးအတွက်မြန်မာငွေသိန်းဘယ်နှတောင်းကိုပြန်ပြီးတော့ပေးလိုက်ပြီဆိုပြီးတော့မှကျွန်တော်တို့လက်မှတ်ထိုးထားပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်ထင်တယ်တေချာတာတခုကအဲ့ဒီအချိန်ရောက်တဲ့အခါမှာကိုရီတကယ်အဲ့ဒီငွေကိုရပါလိမ့်မယ်အဲ့တော့အဲ့ဒီအချိန်မရောက်ခင်ချိန်တွင်းမှာလည်းခုနက Jim Carrey လို့တလို့ပဲဘာလုပ်ရမလဲဆိုတော့ကိုအဲ့ဒီငွေအမောင့်ကိုရပြီငွေအမောင့်ကိုပိုင်ဆိုင်ထားပြီဆိုပြီးတော့မှလုပ်ပါဒါကိုကျွန်တော်တို့ခေါ်တာက visualization လုပ်တယ်လို့ခေါ်ပါတယ်အဲ့လိုလားလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့အုံနောက်ထဲမှာ system တစ်ခုရှိပါတယ်အဲ့ဒီ system ကဘာလဲဆိုတော့ RAS လို့ခေါ်ပါတယ် Reticular Activating System လို့ခေါ်ပါတယ်အဲ့ဒီ system ကကျွန်တော်တို့ဘာလုပ်ပေးတယ်လဲဆိုတော့ကိုလိုချင်တာတွေကိုလိုက်ပြီးတော့ပြပေးတယ်အဲ့ဒီ system ကထားပါတော့ကိုကကားလိုချင်ပြီဆိုလို့ရှိရင်အဲ့ဒီကားကိုလိုက်ပြီးတော့ပြပေးလိမ့်မယ်နေရာတိုင်းမှာကျွန်တော်တို့ကားတွေမြင်နေလိမ့်မယ်ဒီတော့ကျွန်တော်ပြောချင်တာကဘာလဲဆိုတော့ကိုလိုချင်တာတစ်ခုရှိပြီဆိုလို့ရှိရင်အဲ့ဒီဟာကိုရထားပြီအဲ့ဒီဟာကကိုယ့်ရဲ့လက်ထဲမှာရှိနေပြီဆိုပြီးတော့မှပုံဖော်စူးစမ်းကြည့်ရင်သိကြတယ်တရက်မှာအဲ့ဒီအရာကရကိုရလိမ့်မယ်အဲ့ဒီတော့ဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေလည်းအခုချက်ချင်း check လက်မှတ်တစ်စောင်ရေးပါဘယ်ရက်မှာဘာအတွက်ငွေအမောင့်ဘလောက်ကိုပေးထားတယ်လဲဆိုတာကိုရေးထားပြီးတော့မှကိုယ့်ရဲ့အိတ်ထောင်ထဲမှာအမြဲတမ်းထည့်ထားပါအဲ့ဒီအချိန်မှာအဲ့ဒီပတ်စံအမောင့်ကိုရလိမ့်မယ်ဒါပေမဲ့ထင်ပါလိမ့်မယ်ဒါဟာယူကြောင် idea လို့ထင်ပါလိမ့်မယ်တိုးတော့တကယ်အလုပ်ဖြစ်တဲ့ idea ပါလုပ်ကြည့်ပါစူးစမ်းကြည့်ပါအဲ့ဒါဆိုလို့ရှိရင်တော့ကိုလိုချင်တဲ့အမောင့်ကိုလိုချင်တဲ့ရက်မှာတကယ်ရပါလိမ့်မယ်ကျွန်တော်လည်းဒီအကြောင်းအရာလေးကိုသိပြီးကြတယ်ကျွန်တော်လည်းစပြီးတော့ရေးဖို့လုပ်နေပါပြီကျွန်တော်ရေးပါမယ်ရေးပြီးတော့မှကိုအဲ့ဒီ check လက်ပတ်တစ်စောင်ပြန်ပြီးတော့ပေးပါမယ်ဒီအကြောင်းအရာတွေကနေပြီးတော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေဟာကြိုးစုံတရားရတယ်ဆိုလို့ရှိရင်တော့အထုံးစံတိုင်းပဲ comment မှာ yes လို့ရေးပေးပါဒီဗီဒီယိုကိုဆုံးထိအောင်ကြည့်ပေးတဲ့အတွက်ကျေးဇူးများတင်ပါတယ်မင်္ဂလာရှိသောနေ့လေးဖြစ်ပါစေကျွန်တော်တော့ကိုညံလင်းအောင်ပါ